ောင်းပန်းပြီခင်ဗျာကျွန်တော်တို့တောင်းပန်းပြီ YouTube Channel မှာပြန်လည်ပြန်ဆိုခင်ဗျာကျွန်တော်တို့ Channel ကို Subscribe Like မလုပ်ရသေးဘူးဆိုတော့ပြုလုပ်သွားပေးဖို့တောင်းဆိုချင်ပါတယ်အားလုံးပဲမြင်ကြပါနော်ဒီကနေ့တင်ဆက်ပေးချင်တဲ့အကြောင်းအရာကတော့ကဘာကျော်တထွတ်တွင်ထရှိတဲ့နမတူမျိုးကိုတအောင်တထင်နာဘေကတိုက်ခိုက်သိမ့်ပိုက်ထိမ့်ချုပ်ထားပြီးဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲခရိုင်အတွင်းမှာရှိတဲ့နမတူမြို့နယ်တစ်ခုလုံးကိုတအောင်တထင်နာဘေကဒီဇင်ဘာ28ရက်နေ့မှာအပြစ်သက်ထိမ့်ချုပ်ပြီးဖြစ်ပါတယ်။နမတူမြို့အတွင်းနဲ့တမိုင်ခန့်အကွာမှာရှိတဲ့ခမရက်3လေးတပ်စခန်းကိုအပြစ်သက်တိုက်ခိုက်သိမ့်ပိုက်ပြီးနောက်ပိုင်းမှာနမတူတမျိုးနယ်လုံးကိုထိမ့်ချုပ်နိုင်ပြီဖြစ်တယ်လို့ TNW ကဆိုထားပါတယ်။နမတူမျိုးနယ်ရဲ့အရှေ့ဘက်မှာလာရှိုးရှိပြီးတော့အနောက်ဘက်မှာနမ်ဆန်၊တောင်ဘက်မှာတီဘောနဲ့မြောက်ဘက်မှာမန်တုံမျိုးနယ်တို့နယ်နိမိတ်ထိစပ်ထားတာဖြစ်ပါတယ်။နမတူမျိုးဟာဘော်ဒွန်းဒေသတထုတ်လုပ်ငန်းကိုအကြောင်းပြုပြီးတော့ထင်ရှားလာတဲ့မြို့ဖြစ်ပါတယ်။တအောင်တပ် TNW ကတပ်မဟာလေးစစ်တပ်အဖြစ်သတ်မှတ်ထားတဲ့နမတူမျိုးမှာရှိတဲ့စစ်ကောင်စီရဲ့ဗျူဟာမှုအခြေချက်ကူးကဲတဲ့တပ်စခန်းတွေကိုတအောင်တပ်မတော် TNW ကလုံးစုံဝန်ရောက်ရှင်းလင်းသိမ်းပိုင်နိုင်ခဲ့ပါတယ်။နမတူမျိုးနယ်မှာရှိတဲ့တပ်စခန်းတွေကိုတအောင်တပ်မတော် TNW ကတည်တညာနှစ်ကွန်စစ်စင်ရဲ့အတွင်းဒီဇင်ဘာ25ရက်နေ့မှာစတင်တိုက်ခိုက်ခဲ့ပြီး၄ရက်အကြာဒီဇင်ဘာ28ရက်နေ့မှာစစ်ကောင်စီခမရ3လေးဗျူဟာကုန်းအပအဝင်တပ်စခန်းများဖြစ်ကြတဲ့မန်ဆန်တပ်စခန်းပန်တပြေတက်စကန်နောင်ဆိုင်တက်စကန်နဲ့ယက်စကန်စက္ကစဌာနဆိုင်ရာယုံအလုံးတွေကိုအလုံးစုံသိမ့်ပတ်ရရှိခဲ့ပါတယ်။နမတူမျိုးစစ်ကောင်စီတက်စကန်တွေဟာစစ်ပြူဟာနဲ့လာအောက်ခံခမရ3နှစ်လေးခလာရ256တော့မှလာရောက်ထိုးစစ်ဆင်အခြေချလှုပ်ရှားတဲ့တက်ဖြစ်ပါတယ်။နမတူမျိုးမှရှိတဲ့စစ်ကောင်စီရဲ့တက်စကန်တွေကိုတိုက်ခတ်နေစဉ်အတော်တွန်းမှာစစ်ကောင်စီဘက်က Jack Fighter 25ကြိမ် White Trail ရင်ပြင်း29ကြိမ်တိုက်ခတ်ရရဟရင် MI-35 ကိုကြိမ်အတုံးပြုတ်ခုခံတိုက်ခိုက်ခဲ့ပေမဲ့ TNW လက်ထက်ကြာရောက်သွားပြီဖြစ်ပါတယ်။နမတူမြို့တွင်းမှာစစ်ကောင်စီရဲ့ခမရ3လေးတပ်စခန်းမှာလည်းအဝင်စားလက်နက်တွေနဲ့63ကြိမ်ထပ်မံနဲ့နမတူမြို့အတွင်းမှာပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။ဒါ့အပြင်စစ်ကောင်စီဘက်က MI-17 ထောက်ပို့အရင်နဲ့စစ်ကူလုံရတွေလက်နက်ခဲရတွေ2ကြိမ်ထပ်မံနဲ့နမတူတပ်စခန်းတွင်းမှာလာရောက်ထောက်ပံ့ခဲ့တာတွေ့ရပါတယ်။နမတူမျိုးစခန်းသိမ်းတိုက်ပွဲ၄ရက်တာကာလအတွက်တွင်မှာစစ်ကောင်စီဘက်က၄ကြောင်းတိုက်ခိုက်မှုစုစုပေါင်း63ကြိမ်၊ဘုံကျဲတိုက်ခိုက်မှုအကြိမ်ပေါင်း238ကြိမ်နဲ့လက်နက်ကြီးပစ်ခတ်မှု63ကြိမ်ထပ်မံအသုံးပြုတိုက်ခတ်ခဲ့တယ်လို့ TNW ဘက်ကထုတ်ပြန်ထားပါတယ်။စစ်ကောင်စီရဲ့နမတူတပ်စခန်းကိုတအောင်တပ် TNW ကတိုက်ခတ်နေတဲ့အတွက်တွင်မှာလဲစစ်ကောင်စီရဲ့အရက်ပတ်တိုက်ခိုက်မှုကြောင့်နမတူမျိုးနဲ့ဒေသခံ3ဦးသေဆုံးခဲ့ရပါတယ်။ဒါပြင်ရှစ်ဦးတန်ရာရရှိပြီးတော့ဗလီကြောင်းတွေဘာသာရေးအဆောက်အုံတွေလူနေရင်ခုနှလုံးထပ်မနဲ့လေရင်ပုံစထင်မှန်ပျက်စီးပြီးတော့နေအိမ်တစ်လုံးလဲမိလောင်ပျက်စီးခဲ့ရတယ်လို့ပြောရပါတယ်။ဒိုက်ပွဲကလာသွင်းမှာစစ်ကောင်စီရဲ့လက်နက်ခဲယံတွေအောင်ဝစာလက်နက်အမြောက်တွေပါဝင်လက်နက်မျိုးစုံနဲ့မိုင်းခဲယံမျိုးစစ်သုံးဆောင်ပျက်စီးများပါမန်တုံပြည်ရင်တော့နမတူကလည်းအများဆုံးရရှိခဲ့ကြပါတယ်။နမတူမျိုးကခမရ3လေးတပ်စခန်းအတွင်းမှာ120မမတွေအောင်ဝစာလက်နက်2ခုနဲ့drone ရန်ကောက်ရင်အစစ်မြင့်ဂျမ်ပါတွေနဲ့လက်နက်ခဲယံများပြားတွေကို TNW ကတင်စီရမိခဲ့တဲ့သိရပါတယ်။ဒါ့အပြင်ခမရ3နဲ့လက်တပ်စခန်းကနေထွက်ပြေးလွတ်မြောက်သွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရှင်းနေတာကြောင့် TNW ဘက်ကနယ်မြေရှင်းလင်းရေးလှုပ်ဆောင်နေတဲ့ဖြစ်ပါတယ်။တတညာနှစ်ခွန်စစ်စင်ရေးစတင်ကြတဲ့ကဒီဇင်ဘာ28ရက်နေ့အထိတအောင်တပ် TNW ဘက်ကနမ်ဆန်၊နမ်ခမ်၊မန်တုံ၊မိုင်လုံတို့ကိုတိမ့်ပိုက်ခဲ့ပြီးနောက်ပိုင်းမှာပစ္စမမြောက်မြို့အဖြစ်နမတူမြို့ကိုအလုံးစုံထိန်းချုပ်ထားပြီးဖြစ်ကြောင်းထုတ်ပြန်ထားတာတွေ့ရပါတယ်။နမတူမြို့မှာရှိတဲ့ခမရ3နှစ်လည်းမကြဆုံးစေဘဲတော့စစ်ကောင်စီဘက်က Jack Leyen နဲ့ MI-35 White Trail Leyen တွေပါအသုံးပြုတိုက်ခတ်ခဲ့တဲ့အပြင်လက်နက်ကြီးပစ်ကိုပါအများဆုံးခုခံခဲ့ပေမဲ့ TNW တပ်ဖွဲ့ဝင်တွေရဲ့ထိုးစစ်ကိုတောင်းခံနိုင်ခြင်းမရှိဘဲ၄ရက်အကြာမှာလက်လွတ်ခဲ့ရတာဖြစ်ပါတယ်။ဒီကရက်ဒီဇင်ဘာ15ရက်နေ့မှာကြာရောက်တဲ့စစ်ကောင်စီရဲ့လေးတပ်နဲ့မှာတပ်တော်ဝင်ဖြစ်တဲ့ SU-30 Jack Leyen ကိုလည်းတိုက်ပွဲဖြစ်ပွားတဲ့ဒီဇင်ဘာ26ရက်နေ့ညပိုင်းမှာအသုံးပြုတိုက်ခတ်ခဲ့ပါတယ်။ရုရှားထုတ်ဘက်ဆုံတုံးတိုက်လေယာဉ် SU-30 နှစ်စင်းကိုမြန်မာလေးတပ်မှတိုက်ခတ်ရေးဟယံအဖြစ်အသုံးပြုသွားမယ်လို့လည်းစစ်ကောင်ဆောင်ကဒီဇင်ဘာ15ရက်နေ့မှာကြေညာထားတာဖြစ်ပါတယ်။
ရှမ်းပြည်နယ်မြောက်ပိုင်းမှာတစ်တူညာနှစ်ခုစစ်စင်ရင်နှစ်လတာကာလအတွင်းမှာကလေး26ဦးအပါဝင်အယက်သား162ဦးသေဆုံးခဲ့ရပြီးတော့350ဦးထပ်မံဒဏ်ရာရရှိကြောင်းရှမ်းမြောက်အခြေစိုက်ရွှေပြည်မြေတရင်ထဏကပြုစုထားတဲ့စီရင်ရပါတယ်။တရုတ်နိုင်ငံရဲ့စစ်စင်ပေးမှုဖြင့်မြောက်ပိုင်းမြောက်မဟာမိတ်သုံးဖွဲ့နဲ့စစ်ကောင်ဆောင်တို့ဟာဒီဇင်ဘာ22ရက်နေ့မှာ3ရက်ကြာဒုတိယအကြိမ်တွေ့ဆုံဆွေးနွေးခဲ့ကြတော့လေထူးခြားတဲ့ဘောတူညီမှုထွက်ပေါ်လာခြင်းမရှိဘဲတိုက်ပွဲတွေဆက်လက်ဖြစ်ပေါ်နေတာဖြစ်ပါတယ်။စစ်ကောင်စီနဲ့တွေ့ဆုံခြင်းနဲ့ပတ်သက်ပြီးတော့ PSL TNW ရဲ့အထွေထွေအတွင်းမှဘုံဘုံချုပ်တာပုံကျော်ကတိုက်ပွဲများပြင်းထန်လာချိန်မှာတိုက်ပွဲရရန်တရုတ်ဘက်ကဖိအားပေးနေကြောင်းထိုးချိန်နေတဲ့ကိုကြော်လွားနိုင်ဖို့ညီနောင်သုံးဘက်ကနေလန်းရှာနေကြောင်းစစ်ကောင်ဆောင်နဲ့ဆွေးနွေးမှုရှိတော်လဲ PSL TNW ဦးတည်ချက်မပြောင်းလဲကြောင်း BBC တည်င်းဌာနနဲ့ဒီဇင်ဘာ26ရက်နေ့မှာစက်တွယ်မင်းမြန်းခန်းမှာဖော်ပြထားတာတွေ့ရတယ်ကျွန်တော်ဒီလိုစီကလာပြင်းနေတဲ့အချိန်ဒီမှာတော့တချို့ဥပမာကျွန်တော်တို့ viewer အရာတချို့ပြောင်းမစားရတာမျိုးရန်သူနဲ့ခဏတွေ့ရတာမျိုးကြီးကောင်းရှိနိုင်ပါတယ်ဒါတွေကလိုအပ်ချက်အရလောက်ရတာဖြစ်တဲ့ကျွန်တော်တို့ရဲ့ဥပဒေအမှန်ချက်ကိုကျွန်တော်ညှက်ချင်မှာပြက်ပါဦးတရုတ်ကတော့သူ့ရဲ့ငကူရည်တည်ချက်မှုကိုတိုင်းမဲ့အဲသူရည်တည်ရဲ့ကျွန်တော်တို့ကိုဒီလိုနယ်စပ်တွေကတည်ငြိမ်အေးချမ်းမှုတိုက်ပွဲတွေမှာဖြစ်ဖို့ဟိုဆိုတော့အခုတိုက်ပွဲတွေသာပြင်းလာတဲ့အနေအထားမှာတော့သူကိုရိုက်ခတ်မှုတွေရှိတယ်ဒါကြောင့်မို့ကျွန်တော်တို့တိုက်ပွဲအဲရက်ဖို့ဒီ PR ပေးတာတွေရှိပါတယ်ဆိုတော့အဲ့ဒီအနေအထားကိုလည်းကျွန်တော်တို့သုံးခွင့်ရောဂျန်နယ်လူရောဒါကိုဘယ်လိုကြော်လွှားကြမလဲဘယ်လိုညှိနှိုင်းကြမလဲကျွန်တော်လည်းနီးလန့်ရှာနေကြပါတယ်ဘလောင်ကိုပိုင်အုပ်ချုပ်ခွင့်ရတဲ့အသွင်းမှာရှိတဲ့နမ်ဆန်မန်တုံမြို့နယ်နဲ့ဦးစဲခရိုင်အသွင်းမှာရှိတဲ့နမ်ခမ်မြို့နယ်တို့ကို PSF TNW ကတင်ပိုက်ခဲ့ပြီးနောက်ပိုင်းမှာနမ်တူမြို့ဟာ TNW ရဲ့ပစ္စမမြောက်မြို့တင်ပိုက်နိုင်တဲ့မြို့ဖြစ်လာပါတယ်ဘူးဆဲခုခိုင်ကြောင်းမဲမြို့နယ်တို့မှာလည်း PSF TNW နဲ့မြောက်ပိုင်းညောင်မဟာမိတ်သုံးဖွဲ့တို့ကဆက်လက်ထိုးစစ်ဆင်လျက်ရှိနေပါတယ်။ကြောင်းမဲမြို့နယ်အသွင်းမှာရှိတဲ့မြို့နယ်ခွဲ၃ခုထက်ကမိုင်လုံမြို့ကိုလည်း PSF TNW ကသိမ်းယူထားပြီးတော့မိုင်ငုံမြို့ကိုပါသိမ်းယူရန်ဆက်လက်ကြိုးပမ်းနေပါတယ်။ကြောင်းမဲခုခိုင်ဘူးဆဲမြို့နယ်တို့ကိုဆက်လက်ထိန်းချုပ်နိုင်ခဲ့ပါကမန္တလေးလာရှိုးလမ်းပိုင်းနဲ့လာရှိုးမူဆဲလမ်းတစ်လျှောက်လုံးမှာမြောက်ပိုင်းညောင်မဟာမိတ်သုံးဖွဲ့ရဲ့ထိန်းချုပ်မှုအောက်မှာကြာရောက်သွားမည်ဖြစ်ပြီးလာရှိုးမြို့အခြေစိုက်အရှင်းမြောက်ပိုင်းစစ်ဌာနချုပ်ရမခဟာနှစ်ဖက်ပိတ်ဆို့ခံရနေတဲ့အခြေအနေရှိနေပါတယ်။2023ခုနှစ်အောက်တိုဘာလ29ရက်နေ့မှာစတင်ခဲ့တဲ့တစ်တငယ်နှစ်ခုစစ်စင်ရေးကြီးဟာတရက်မှရန်နာချင်းမရှိဘဲညောင်မဟာမိတ်သုံးဖွဲ့ကဦးဆောင်ဆင်နွှဲလက်ခဲ့ပြီးမှာဒီဇင်ဘာ29ရက်နေ့မှာဆိုရင်တော့နှစ်လပြည့်ခဲ့ပြီးတော့စစ်စင်ရေးအပြင်62ရက်နေ့အတိုင်းခဲ့ပြီလို့ညောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်ထားပါတယ်။တတိယနှစ်ကွန်စစ်စင်ရဲ့စတင်ပိုင်းနောက်ပိုင်းမှာမိမိတို့နေတူစစ်ကောင်စီကိုတော်လှန်နေကြတဲ့အခြားသောတော်လှန်ရေးအဖွဲ့အစည်းတို့တွေလည်း၎င်းတို့လှုပ်ရှားရနိုင်ပြီမှာစစ်ကောင်စီအားရရနေလန်းပြင်တော်လှန်တက်ခတ်ခဲ့ကြပါတယ်။ဒါကြောင့်ဒီနေ့အချင်းတည်းတနင်္ဂနွေလုံးစစ်စင်ရဲ့ပုံစံအသွင်မျိုးဖြင့်ဖက်စစ်အာဏာရှင်တို့ကိုတော်လှန်တက်ခတ်နေကြသည်မှာ1945ခုနှစ်မတ်လတွင်မြန်မာနိုင်ငံအသွင်မှဖက်စစ်ဂျပန်တို့ကိုမောင်းထုတ်တိနဲ့အသွင်တရံတူလှတယ်လို့ညနာမာမက်ကထုတ်ပြန်ထားပါတယ်။ညီနောင်မဟာမိတ်သုံးဖွဲ့တို့ရဲ့နာမည်တွေမှာစစ်ကောင်စီရဲ့မွှေမှလရုပ်ပျက်စင်ပျက်ဖြစ်နေတဲ့ဖြစ်ရတဲ့ကိုမြင်ကွင်းတွေမှာနှစ်စင်းနဲ့အမျှရှိနေပါတယ်။တပြိုင်တည်းမှာပဲဘုံရတူစစ်ကောင်စီကိုတော်လန်တိုက်ခိုက်နေကြတဲ့အဖွဲ့အစည်းမှာတရက်ထက်တရက်များပြားလာနေခြင်းကမြန်မာပြည်သူလူထုတရက်လုံးလိုလာတဲ့စန္ဒတွေကိုပြေဝဖို့အတွက်နှိဆက်လာခြင်းဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ဤတဲ့ချင်းဤခွင့်ရကိုအမိအယရယူပြီးမြန်မာပြည်သူလူထုတရက်လုံးလိုလာတော့စန္ဒတွေကိုပြေဝစေဖို့လာမယ့်နှစ်သစ်တွင်ယခုထက်အားစိုက်ကြိုးပမ်းကြရန်ကိုလည်းမိမိတို့စစ်စင်ရေးနှစ်လပြည့်တဲ့နေ့တွင်အထူးအလေးနဲ့တိုက်တွန်းလိုက်ပါတယ်လို့ဖော်ပြထားပါတယ်။နှစ်လသာစစ်စင်ရေးကာလအတွင်းမှာဘုံရတူရဲ့တက်စကန်တွင်မြို့ကြီးအမြောက်များတွေကိုတိမ့်ပတ်ရယူနိုင်ခဲ့တာမိမိတို့တတ်မှတ်ထားတဲ့ရန်တူစစ်စင်ရေးပြစ်မှတ်တွေကိုချိန်မုံတိုက်ခိုက်နိုင်ခဲ့ပြီးဖြစ်ပါတယ်။ဒါနဲ့အတူအဆိုပါတတ်မှတ်ထားတဲ့စစ်စင်ရေးနာမည်အတွင်းကဆက်ဆက်မြို့ကြီးအချို့ကိုလည်းမိမိတို့ညီနာမမဲတက်ဖိုက်မှထိန်းချုပ်ထားပြီးအဆိုပါမြို့ကြီးတွေကိုအုတ်ချုပ်ရည်ရန်တရာပုံမှန်လက်ပတ်နိုင်ရဲ့အတွက်မိမိတို့ကအစွမ်းကုန်ကြိုးပမ်းလျက်ရှိနေပါတယ်။ထို့သူတစ်တငယ်နှစ်ခုစစ်စင်ရင်နှစ်လတာကာလအတွင်းမှာအသက်ပေးဆက်ဆွန့်လွတ်ခဲ့ကြသူများကိုလင်းနက်စွာကုန်ပြုတ်မှတ်တမ်းတင်အပ်ပါတယ်လို့ညီနောင်မမိတ်သုံးဖက်ကထုတ်ပြန်ထားပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တင်ဆက်မှုကိုကျေးဇူးအားပေးရတော့အတူပဲကျေးဇူးတင်ပါတယ်ခင်ဗျာ။အားလုံးပဲကိုစိတ်နဲ့တရားကျမ်းမာရှင်လန်းကြပါစေ။